အားလုံးပဲမင်္ဂလာပါကျမရေးပညာပေးဘုဒ္ဓ channel မှာကြိုဆိုပါရစေကျွန်တော်ဟမ်ဆိုင်စင်းပါကျွန်တော်ဒီနေ့ဝင်မြပေးမယ့်အကြောင်းအရာကတော့အိပ်ပျော်နေစဉ်မှာတခုခုတစ်ခေါဟောက်တန်ထွက်တာကိုတတ်တာသိမဲ့နီးလန့်နေပဲဖြစ်ပါတယ်ဘာမှဥစွာတခေါဟောက်တန်ဘာလို့ပေါ်လာသလဲကိုရှင်းပြပါမယ်ကျွန်တော်ကအိပ်နေစဉ်မှာဆိုရင်လေချောင်းထဲကိုလေးလေးစီးဝင်ပါတယ်အဲ့ဒီချိန်မှာလေချောင်းထဲမှာဖြေလျှော့အနားယူနေတဲ့တီရှူးတွေရှိပါတယ်ခုနကဝင်လာတဲ့လေးလေးဟာအဲ့ဒီတီရှူးတွေကိုတုံခါစေပြီးဟောက်တန်ထွက်ပေါ်လာခြင်းပဲဖြစ်ပါတယ်ဟောက်တာကကိုယ့်ရဲ့ဖို့ဒါမှမဟုတ်ကိုတိုင်တော်မှအေးပြတ်နိုင်ပါတယ်ရွယ်ရောက်ပြီးလူအများစုကဟောက်တတ်ကြပါတယ်အမျိုးသမီးတွေကမျိုးသားတွေလားမဟောက်တတ်ကြပါဘူးဒါမဲ့ဟောက်တန်ကနေ့စဉ်နှောက်ယှက်ဖြစ်နေရင်တော့ဟောက်တာကိုလှလူရှူမထားသင့်ပါဘူးနေ့စဉ်ဟောက်နေတာဟာတချို့ရောကျန်းမာရေးအခြေအနေကိုဖော်ပြနေပါတယ်ဥပမာအိပ်ပျော်နေစဉ်တက်ဆူလမ်းကြောင်းပိတ်ခြင်းအဝလွန်ခြင်းကိုနေဟန်ထားမမှန်ခြင်းအေးမဝခြင်းအိတ်ခန့်နေရက်တောက်ခြင်းစတဲ့ယောဂါတွေနဲ့ဆက်ဆက်နေတတ်ပါတယ်အိပ်ပျော်နေစဉ်မှာဟောက်တဲ့မျိုးသား10ယောက်မှာ3ယောက်မျိုးသမီး10ယောက်မှာ2ယောက်ကဆိုရင်အိပ်ပျော်စဉ်အသက်ရှူရက်ခြင်းလို့ခေါ်တဲ့ obstructive sleep apnea ယောဂါကိုခံစားနေရပါတယ်ဟုတ်ပြီကျွန်တော်ဆက်ပြောမယ့်အကြောင်းအရာတွေကတော့ဟောက်တာကိုသက်သာစေမယ့်နည်းလမ်းတွေပဲဖြစ်ပါတယ်နံပါတ်1အဝလွန်နေဝိတ်ချပါကျွန်တော်တို့ပတ်ဝန်းကျင်ဒါမှမဟုတ်မိသားစုတွေမှာကြည့်ပါအဝလွန်နေတဲ့လူတွေကဟောက်တံပုံပြီးထွက်တတ်ပါတယ်ဒါကြောင့်မလို့ဝါလွန်နေဝိတ်ချပါဝိတ်ချလိုက်တဲ့အခါမှာဆိုရင်လေချောင်းမှာရှိတဲ့တီရှူးပမာဏကိုချော့ချပြီးဟောက်တာကိုသက်သာစေနိုင်ပါတယ်ဒါကြောင့်မလို့တရက်မှာနာရီဝက်တစ်ပတ်မှာ9ရက်ခန့်မိမိတို့တင်တော်တဲ့လေ့ကျင့်ခန်းကိုလုပ်ပါအိတ်တဲ့ပုံစံကိုပြောင်းလဲရပါမယ်ကိုကပလက်အိတ်တဲ့ဆိုရင်ဘေးဆောင်ပြီးအိတ်ကြည့်ပါပလက်အိတ်တဲ့အခါမှာဆိုရင်တခါတလေအိပ်ပျော်နေစဉ်ရှားအသက်ရှူလမ်းကြောင်းတချို့တော့ကိုသွားပိတ်တတ်ပါတယ်အသက်ရှူလမ်းကြောင်းပိတ်တဲ့အခါမှာဟောက်တန်ကပိုပြီးကျေလောင်တာထွက်ပေါ်လာပါတယ်ဒါကြောင့်မလို့ဘေးဆောင်အိတ်ရင်တော့ဒီလိုမျိုးဟောက်တန်ထွက်တဲ့ဒုက္ခခင်းဝေးနေမှာပါနံပါတ်3အဲ့ရခေါင်းရင်ပိုင်းကိုမြင့်ထားပါအဲ့ရခေါင်းရင်ပိုင်းကို၄လက်မလောက်မြင့်ထားပြီးအိတ်တာကအသက်ရှူလမ်းကြောင်းကိုပွင့်နေသေးပြီးတော့ဟောက်တာကိုတတ်တာသိနိုင်ပါတယ်နံပါတ်4 nasal strip 3ပါနှာခေါင်းပေါ်ကပ်ရတဲ့ nasal strip တွေကဟောက်တာကိုတတ်တာသိနိုင်ပါတယ်ဒါဟာ CT Mac ကဆိုင်နေဒါမှမဟုတ်ရင်ဆေးရောင်းတဲ့ဆိုင်တွေမှာမေးပြီးဝယ်ယူလို့ရပါတယ်နံပါတ်5နာတာရှည်ဓာတ်မတက်မှုရှိရင်တေချာကုသပါနှာခေါင်းတွင်းရောင်ရမ်းနေလေဝင်လေဓာတ်ကိုနှောက်ယှက်ဖြစ်နိုင်ပါတယ်အဲ့လိုဖြစ်တဲ့ခါမှာဆိုဟောက်တန်တွေပုံမထွက်ပေါ်စေတတ်ပါတယ်ဒါကြောင့်မလို့ဓာတ်မတက်မှုယောဂရှိနေရင်မိဝဲရမယ့်ဆေးတွေကိုဆရာဝန်ပြတာကအကူအညီရယူပါနံပါတ်6နှာခေါင်းပုံစံမမှန်ဖြစ်နေရင်လည်းဆရာဝန်နဲ့ပြတာကကုသရပါမယ်တချို့လူတွေကမွေးရပါတချို့လူတွေကတော့ထိခိုက်မှုပြီးတော့နှာခေါင်းပေါက်နှစ်ခုကိုချားထားတဲ့ဂျားကန်ဆက်တန်လေးကဘေးကိုစောင်းတာဒါမှပုံစံမမှန်တာနေသားမမှန်တာဖြစ်နေတတ်ပါတယ်ဒါဆိုရင်သက်ဆိုင်ရာဆရာဝန်နဲ့ပြတာကုသပြီးခံယူရင်ပြန်လည်ကောင်းမွန်နိုင်တဲ့ယောဂပဲဖြစ်ပါတယ်နံပါတ်9အဲ့ရမဝင်ခင်ရက်တောက်တာကိုရက်ပါဒါမှမဟုတ်ရင်တင့်တဲ့ပမာဏသာတောက်ပါဘာလို့လဲဆိုတော့အရက်ကလေချောင်းကြက်သားတွေကိုဖြေလျှော့စေပြီးဟောက်တံကိုပိုထွက်စေပါတယ်ဒါကြောင့်မို့လို့အဲ့ရမဝင်ခင်တောက်တဲ့ရက်ကိုဖြတ်ပါဒါမှမဟုတ်ရင်တင့်တာတောက်ပါနံပါတ်8အိတ်ဆေးတွေမမှုရွယ်ပါနဲ့တချို့လူတွေကြတော့ရှိရဒီဆေးတောက်မှပဲငါအိတ်ပျော်တယ်ဆိုရယ်စိတ်ကြီးဆွဲသွားတာမျိုးရှိရယ်အဲ့လိုမျိုးအိတ်ဆေးတွေဆွဲတောက်နေတဲ့ခါမှာဆိုရင်ဟောက်တံပို့ပြီးတော့ဆိုးသေးပါတယ်အိတ်ဆေးဆိုတာကအများနဲ့ဆွဲတောက်လို့ကောင်းတဲ့အရာလည်းမဟုတ်ပါဘူးဒါကြောင့်မလို့မိမိနဲ့ဆရာဝန်နဲ့တိုင်ပင်ရမယ်ဆရာဝန်ညွှန်ကြားတဲ့အတိုင်းလိုက်နာပါမိမိသဘောနဲ့မိမိအိတ်ဆေးတွေကိုဆွဲတောက်နေခြင်းကိုရှောင်ကျဉ်ပါနံပါတ်9ဆေးလိပ်ဖြတ်ပါဆေးလိပ်တောက်တာကဟောက်တာကိုပိုဆိုးစေပါတယ်အဲဒါကြောင့်မလို့ဆေးလိပ်ဖြတ်လိုက်ရင်ဟောက်တာကိုတတ်တာစေနိုင်ပါတယ်နောက်နံပါတ်10အေးရောပါအိပ်ပါအေးမောရင်ပိုဟောက်တတ်ပါတယ်လူတွေကဒါကြောင့်မလို့ကျွန်တော်တို့ကတရက်မှာ9နာရီကနေ10နာရီအိပ်ဆက်ဖို့လိုပါတယ်အေးပြတ်တာများလေဟောက်တာပိုဆိုးလေပါပဲနံပါတ်7ကကျတော့ CPAP လို့ခေါ်တဲ့ Continuous Positive Airway Pressure လို့ခေါ်တဲ့လေတွန်းစက်ကရိယာကိုတက်ဆင်တာပါဒါကတော့ဆရာဝန်ညွှန်ကြားမှတက်ဆင်ပါအဲကြောင့်မို့လို့ကျွန်တော်တို့ကအဓိကတော့ကိုလေးချိန်တက်နေကိုလေးချိန်ချပါလေးချိန်ကန်လုပ်ပါခုနပြောတဲ့nasal strip တို့ CPAP လို့မျိုးကိရိယာတွေကိုကြတော့ဒီဆရာဝန်နဲ့တိုင်မိမိဝယ်ယူနိုင်ပါတယ်အခုကျွန်တော်ပြောကြားပေးခဲ့တဲ့7ချက်ကိုလိုက်နိုင်ရင်တော့ဟောက်တန်ကျေလောင်သွားဟောက်ချင်းကိုအနေနဲ့အများရောပါသွားသည်မှာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်တစ်ပတ်တင်းငွေနေ့မှာပြန်လည်ဆုံတွေ့ကြပါမယ်